ท่านเนาะเออเราดินเนี่ยอะไรพอนี้เนี่ยเดี๋ยวกูมีอะไรสั่งยาเดี๋ยวมาจับดูเดี๋ยวมาถ้าเด็กอะเดบลูมาเดบลูมาอินดัมสตูดิอะไรฮันดัมมามาก็เดี๋ยวมาเดี๋ยวแบบเด็กค่ะวันนั้นดินายเนี่ยมาที่สายเสียดอริกูอุ้งนู้ดูที่ชอบดีดอที่สเปเชียลชานิอบิอบูชาเลยค่ะมาดินเนี่ยดิบแบบมาแล้วเตือนเถิดพี่น้องเราค่ะนะเถิดพี่น้องเราค่ะไม่รู้อ่ะโอ้ยพ่นท่านนี่ก็တော့ธรรมดุฎะพุทธะตักกโตရဲ့ဒုတိယပါမခจุသင်္ကြန်ဆရာတော်ဒေါက်တာအရှင်သောဘိတာကနေပြီးတော့သာသနာရေးပညာရေးနဲ့ပတ်သက်ပြီးတော့ဒဂိုင်းတွေဒဂမကြီးတွေနေ့စဉ်ဘဝမှာလိုက်နာကျင့်သုံးပွေရများကိုဟောကြားပို့ချပေးမှာဖြစ်ပါတယ်အဲ့ဒါကြောင့်အလုံးတော်သင်္นานဒိုင်ကဒိုင်ကမှာအပေါင်းသူတော်ကောင်းတို့အနေနဲ့နမောတတ္တ၃ချိန်ရွတ်ဆိုပြီးတော့အခမ်းအနားကိုဖွင့်လင့်ကြပါပြီးရင်ကိုယ်မိုက်ကလေးကိုကိုယ်ပြန်ပိတ်ကြပါနော်နမောတတ္တနမောတတ္တနမောပြာကျမ်းမာချမ်းသာကြပါစေအလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေလို့ရှိဦးစွာနှုတ်ခွန်းဆက်စကားပြောကြပါတယ်စကားပြောကြလို့ပါတယ်ဘုမောရကုဏကြောင်ညာတဲ့အတိုင်းပဲဥသောဝိဒါပါလောလောဆယ်ဓမ္မဒုဒ္ဒသင်ကြနေပါအဲ့တော့ဒီကနေ့တို့အရဟံသင်္တန်းသားသင်္တန်းသူတွေကို special lecture ဆိုတော့ special lecture ဆိုတော့ဓမ္မကြီးရနဲ့ပတ်သက်ပြီးတော့ပြောခြင်းရပြောမဟုတ်ပဲနဲ့ပြောသင်ပြောတိုက်တယ်ပြောသင်ပြောတိုက်တာတွေပြောရမှာပေါ့လေအားလုံးကဘဘမြင်တာကတော့ကံကောင်းတယ်လို့ပဲမြင်ပါအဲ့တော့ကံကောင်းတယ်ဆိုတာကဘာလဲဆိုတော့ဗုဒ္ဓစာပေကိုလေ့လာသင်ကြားခြင်းရဲ့အကျိုးကျေးအဲ့ဒီကျေးဇူးတွေကိုလက်တွေ့ခံစားကြရတာအရင်တုန်းကတော့ဘုံဘုံရဲ့ဗုဒ္ဓစာပေတွေကိုဘုန်းကြီးတွေနဲ့ပဲဆိုင်တယ်ဘုန်းကြီးတွေကပင်ရန်လေ့ကျက်ပြီးတော့တရားဓမ္မတွေကိုတပည့်တော်တို့တရားဓမ္မတွေကိုပြန်လည်ပြီးတော့ဟောပြောညွန်ပြသွန်သင်ဆုံးမဝါဒပေးဖို့တောင်းရှိတယ်တပည့်တော်တို့တရားတွေဓမ္မတွေရတော့ပစ္စည်းလေးပါးနဲ့ထောက်ပံ့ဖို့တည်တယ်လို့ဒီလိုမျိုးအမြင်မျိုးတွေရှိကြတာနောက်ပိုင်းနောက်ပိုင်းကျတော့အမြင်တွေကပြောင်းလာတယ်ဘုန်းကြီးတွေကလည်းပဲသူကအမြင်ကကြောင်းလဲလာတယ်ဒီဗုဒ္ဓရဲ့စာပေတွေဆိုတာကငါတို့ဘုန်းကြီးတွေကြီးပဲပြန်ပြန်လေ့လာရမှာမဟုတ်ဘူးဒကာဒကမတွေလည်းပြင်ပြင်ပြထိုက်တယ်ဒကာဒကမတွေသိလို့ရှိရင်ပို့ပြီးတော့အကျိုးများတယ်အဲ့တော့ဒကာဒကမတွေလည်းပဲတနိုင်တစ်ပိုင်းနဲ့သာသနာပြုနိုင်တယ်ဆိုပြီးတော့ဒီလိုမျိုးအတွေ့အမြင်တွေပြောင်းလဲလာတဲ့အခါကျတော့အဲ့ဒါဘုန်းကြီးတွေကကိုတော်တွေကဦးစင်းတွေကဆရာတော်တွေကအဲ့ဒါဦးစည်းဦးဆောင်လုပ်ပြီးတော့သင်္တန်းတွေဖွင့်ဒကာဒကမတွေအတွက်သင်္တန်းတွေဖွင့်ဒကာဒကမတွေရလည်းပဲမြတ်စွာဘုရားသခင်ရဲ့ဓမ္မတွေကိုနော်ပိဋကစာပေတွေကိုခါတိုင်းကတည်းပို့ပြီးတော့လေ့လာသင်ယူကြတာအားရစရာလည်းကောင်းပါဘုံဘုံတို့လည်းဝမ်းပါပါအဲ့တော့ပိဋကစာပေကိုသင်ရန်လေ့ကျက်တဲ့အတွက်ကြောင့်ပင်ယူတဲ့အတွက်ကြောင့်လေ့လာတဲ့အတွက်ကြောင့်အကျိုးကျေးဇူးတွေလည်းအများကြီးရပါတယ်။ဒါကြောင့်မလို့ဒီကနေ့ညခေါင်းစဉ်ပြောမှာကတော့အဲ့ဒါပဲပိဋကစာပေကိုလေ့လာပြန်
ပင်ယူရခြင်းရဲ့အကျိုးဘုန်းကြီးတွေကတော့လက်တွေ့အကျိုးခံစားလိုက်အောင်အခုဒါရန်ဖောင်ဒေးရှင်းကသင်တန်းတွေဖွင့်တယ်ဘုရားစာပေနဲ့ပတ်သက်ပြီးတော့ဓမ္မစာပေသင်တန်းတွေဖွင့်တယ်ကိုယ့်ကိုယ်စဉ်းစားကြည့်အရင်တုန်းကဓမ္မစာပေတွေကိုငါအဲ့ဒီလောက်ကြီးလေ့လာလိုက်စားဖြစ်သလားနောက်တစ်ချက်ထပ်စဉ်းစားဓမ္မစာပေတွေကိုငါလေ့လာလိုက်စားဖို့အတွက်အော်ဒီဓမ္မစာပေတွေကပါဠိဘာသာနဲ့ပဲရေးပါတာငါတို့လည်းနားမလည်ပါဘူးဖတ်ကြည့်လို့လည်းဘာမှမသိပါဘူးဆိုပြီးတော့အတွေးမျိုးတွေဝင်လာပြီးတော့ဓမ္မစာပေတွေကိုလေ့လာပြင်ယူလို့တဲ့စိတ်လည်းပဲရှိကြမှာမဟုတ်ပါဘူးအရင်အခုနောက်ပိုင်းကျတော့ဓမ္မစာပေတွေကိုမြန်မာစကားစစ်စစ်လူများနားလည်အောင်ပင်ပေးပို့ချတဲ့ပင်နန်းတွေအရန်ဖောင်ဒေးရှင်းကဲ့သို့သောပင်နန်းတွေပေါ်လာတဲ့အခါကျတော့တို့တက္ကရာကမတွေရလည်းပဲတို့ပင်နန်းမပင်နန်းသူတွေရလည်းပဲမြတ်စွာဘုရားသခင်ရဲ့ဓမ္မတွေကိုဒါလေ့လာပင်ယူခွင့်ရတယ်ဒီပင်ယူခွင့်ရတဲ့ဥစ္စာလည်းပဲဘုမောဆဲဆိုပြောပြတယ်ကံကောင်းတယ်ဆိုဓမ္မစာပေတွေကိုလေ့လာပင်ယူတာပဲဖြစ်ဖြစ်လုပ်ငန်းတစ်ခုခုကိုလောက်ကန်ဆောင်ရွက်တာပဲဖြစ်ဖြစ်အခြေအနေအချိန်အခါကျမ်းမာရေးဒါတွေရရှိအဲ့တော့လိလပင်ယူလို့စိတ်ဘလောက်ပဲရှိရှိကျမရေမကောင်းဘူးဆိုလို့ရှိရင်လည်းပဲဒါလိလပင်ယူနိုင်တဲ့အခွင့်အလမ်းမရှိဘူးကျမရေကောင်းတော့တခြားတခြားသောစီးပွားရေးလူမှုရေးတွေအဆင်မပြေဘူးဆိုလို့ရှိရင်လည်းပဲဒါဓမ္မစာပေတွေကိုလိလပင်ယူနိုင်တဲ့အနေအထားမျိုးမရှိဘူးအခုတော့အဲ့ဒီအခြေအနေမျိုးတွေအလုံးပြည့်စုံတယ်ဆရာလည်းပြည့်စုံတယ်နောက်ပြီးတော့ခေပွန်ဖြစ်မိပစ္စည်းတွေတယ်လီဖုန်းတို့အင်တာနက်လိုင်းတို့လည်းပဲအကုန်လုံးပြည့်ပြည့်စုံစုံရှိတဲ့အခါကျတော့ဒါဓမ္မစာပေတွေကိုလေ့လာအိုးမကွာအိမ်မကွာနဲ့လေ့လာပင်ယူခွင့်ရခြင်းသည်မိမိတို့အတွက်ကံကောင်းခြင်းလက်ဆောင်ပဲဒါမျိုးကိုပြောလိုတယ်အဲဒါဓမ္မစာပေတွေကိုလေ့လာပင်ယူတဲ့အတွက်ကြောင့်ရရှိတဲ့အကျိုးကျေးဇူးအနိကဆုံးအကျိုးကျေးဇူးတစ်ခုကိုပဲပြောမယ်ဗုဒ္ဓနဲ့များစွာယဉ်နီးသွားတယ်ဗုဒ္ဓရဲ့စာပေကိုများစွာပြီးပြီးတော့ဘုသူတ္တတွေပိဋကနဲ့ပတ်သက်ပြီးတော့ဘုသူတ္တတွေများစွာကြားရှိသွားတယ်အဓိကတော့ဖျားနဲ့တွေ့သွားတာဗုဒ္ဓနဲ့တွေ့ဆုံခွင့်ရတယ်ဗုဒ္ဓရဲ့ဟောကြားတဲ့ဓမ္မတွေကိုဘဟုတ္တတအများကြီးရပြီးတော့စီးပွားရတယ်ဓာတွေကမိမိတို့အတွက်အနိကဆုံးအကျိုးပဲဒါလက်တွေ့အကျိုးပဲအဲ့ဒါနောက်ပိုင်းကျင့်ကြံတာမကျင့်ကြံတာဒါကုကန္တဟုတ်တယ်မလားနောက်ပိုင်းကျင့်ကြံတာမကျင့်ကြံတာကကိုယ့်ရဲ့သဘောအဲ့ဒါကျင့်ကြံနိုင်သမျှကျင့်ကြံနိုင်ကလည်းပဲကိုယ့်ရဲ့ကျင့်ကြံနိုင်သမျှကျင့်ကြံတာကလည်းပဲကိုယ့်ရဲ့ဆန္ဒအဲ့ဒီအကျိုးတရားတွေအများကြီးရတဲ့အတွက်ကြောင့်လောကီအကျိုးလောကုတ္တရာအကျိုးတွေနော်အများကြီးဖြစ်ထွန်းတယ်ဆရာပါဆိုကွယ်မြတ်စွာဘုရားသခင်ဓမ္မပဒပါဠိတော်မှာဟောရတာကကြည့်အချင်းချင်းသူပြောရတာနော်သူရအဆုံးမှာမကောင်းမှုမှန်သမျှဘာမှမလုပ်နဲ့ကောင်းမှုရှာမှန်သမျှအကောင်လုပ်ကောင်းအကောင်လုပ်စိတ်ကိုဖြူအောင်ထားအဲ့တော့ဒါကိုကိုကကြားနာရပြီးတော့ဗုဒ္ဓရဲ့ပိဋကစာပေတွေကိုလေ့လာထားတဲ့ဘုဒ္ဓတအနေငယ်မှမရှိဘူးဆိုလို့ရှိရင်ကပြောကြည့်စမ်းပါဦးစိတ်ကိုဖြူအောင်ထားစေဘယ်လိုဖြူအောင်ထားမလဲဘယ်လိုနည်းနဲ့ဖြူအောင်ထားမလဲဒီနာမောင်းရမှာတကယ်တော့ပြောကြည့်မယ်ဟိုက်စိတ်ထားမတက်လို့ရှိရင်ကိုထမင်းကိုစားတာတော့အကုသို့ဖြစ်တယ်နော်ဒီလိုပြောတယ်ဆိုလို့ရှိရင်ယုတ်တရားဆိုလက်ခံခြင်းမှာလက်ခံပါအဲကိုထမင်းကိုစားတာပဲလူမျိုးစားခိုးစားတာလည်းမဟုတ်လူစားတာလည်းမဟုတ်ကိုက်စားခိုက်စားတာလည်းမဟုတ်ဘယ်လိုဖြစ်လို့အကုသို့ဖြစ်တာလဲဟောဒီလို complaint တက်ရင်လည်းတက်နိုင်တာဘာကြောင့်လဲအခြေခံအကြောင်းရင်းကဗုဒ္ဓရဲ့ပိဋကစာပေတွေကိုလေ့လာပင်ယူတဲ့ဘုသူတအနေငယ်များမရှိလို့အဲ့ဒီအတွေးတွေဝင်လာ
အကဝိဘုဒ္ဓရဲ့စာပေတွေကိုလေ့လာသင်ကြားထားတဲ့ဘုဒ္ဓအနေငယ်ရှိတာနဲ့ဆိုလို့ညာဟာဟုတ်တာပေါ့ကိုထမင်းကိုစားရင်လည်းပဲမစားတတ်လို့ချင်းအကုသို့ဖြစ်တယ်အဲ့တော့ဘယ်လိုအကုသို့ဖြစ်တယ်အစားတောက်ပေါ်မှာတက်မဲ့တွေ့တာတဲ့တဏှာလောဘအရင်ခံပြီးစားတယ်ဆိုလို့ချင်းဒါအကုသို့ဖြစ်တာကွာသူကမ္မပဋ္ဌာမြောက်တာမမြောက်တာတကံတထအကျိုးပေးတာမပေးတာတကံတထလေးတာပေါ်တာတကံတထအကုသို့အကုသို့အဲ့တော့နှစ်သက်တွေ့တာလို့တဲ့ကမဲ့တွေ့တာလို့တဲ့စာကျင်စိတ်အာကြီးတဲ့လောဘအာကောင်းတဲ့အာကောင်းပြီးတော့လောဘကိုခြေခံပြီးတော့ဒါစားတယ်ဆိုလို့ချင်းဘာဖြစ်တယ်လောဘဆိုတာကုသိုလ်လားအကုသိုလ်လားအကုသိုလ်ပါဗျာအကုသိုလ်ပဲလေအဲ့ဒါဆိုလို့ချင်းအကုသိုလ်ဆိုလို့ချင်းဒါအပြစ်ဖြစ်တာပဲဟုတ်တယ်မလားအပြစ်ဖြစ်တာဒါမဲ့လို့လေးတာပေါ်တာဒါပဲရှိမယ်အကျိုးပေးမပေးဒါပဲရှိမယ်ဘာလို့ဆိုတော့အကုသိုလ်ရဲ့သဘောတရားဆိုတာကလည်းပဲဩကုသိုလ်နဲ့ပြန်ပြီးတော့ထုံမွန်းလိုက်တယ်ဆိုလို့ချင်းကုသိုလ်နဲ့ပြန်ပြီးတော့ဖာတိလိုက်တယ်ဆိုလို့ချင်းကြီးတဲ့ဥစ္စာကလည်းပေးသွားတယ်ပေးတဲ့ဥစ္စာကလည်းမပြတ်သွားလဲပပျောက်သွားတာဟိုအဲ့လိုမလားပြောကျင်တာကအကျိုးပေးဤမပေးဤပေးဤကြီးဤဒီလိုပြောကျင်တာမဟုတ်ဘူးအကုသိုလ်ရဲ့သဘောတရားကိုပြောကျင်တယ်အဲ့တော့ဗုဒ္ဓစာပေတွေလိလသင်ယူမထားဘူးဆိုလို့ချင်းကုတမင်းကိုစားတော့အကုသိုလ်ဖြစ်တယ်ဆိုတဲ့သဘောတရားကိုကိုကနားမလည်အဲ့တော့ပြန်လာတဲ့အတွက်ကြောင့်မပြည့်တဲ့လေ။အော်ငါစားနေတဲ့ခိုက်တန်းအခါကာလတိမပဲလောဘတွေဖြစ်နေပြီ။ဒါဆိုလို့ချင်းတော့ငါအတွက်အကုသိုလ်ပဲဆိုပြီးတော့လောဘတွေအဖြစ်မခံပဲနဲ့ကိုယ့်ရဲ့ခန္ဓာကိုယ်ကြီးတည်တန်းခိုင်မြဲအောင်နော်။နောက်ပြီးတော့သာသနာပြုနိုင်အောင်။တရားဓမ္မကျင့်ကြံကြောကိုပွားများအားထုတ်နိုင်အောင်။အနာယောဂအဟောင်းတွေပယ်ခွာပြီးတော့အနာယောဂအစ်စ်တွေမဖြစ်အောင်ဆိုပြီးတော့အဲ့ဒီလိုစိတ်နေစိတ်ဓာတ်မျိုးနဲ့စတတ်သွားတာပေါ့။ဒါကဘာပြောတာလဲ။ဘာရဲ့အကျိုးကျေးဇူးလဲဆိုတော့မြတ်စွာဘုရားသခင်ရဲ့ပိဋကစာပေတွေကိုလေ့လာတဲ့အကျိုးကျေးဇူး။အလားတူသာပဲခုနပြောခဲ့တဲ့ဥစ္စာလို့အခုနပြောခဲ့တဲ့အချက်နှစ်ချက်လည်းဒီလိုပဲပေါ့။မကောင်းတာမှမများဘာမှမလုပ်နဲ့။မကောင်းတာမှမများဘာမှမလုပ်နဲ့ဆိုတော့မကောင်းတာဆိုတာဘာပြောတာလဲ။အကောင်းတာမှမများအလုံးလုံးကြဆိုတော့ကောင်းတာဆိုတာဘာပြောတာလဲ။ငါအမြင်ငါရှုတော့ကကောင်းတယ်ဆိုရင်ပဲကောင်းတယ်လို့ပြောလို့ရပြီလားငါအမြင်ငါရှုတော့ကမကောင်းဘူးလို့ငါယူဆတယ်ဆိုလို့ချင်းလည်းပဲမကောင်းတယ်လို့ငါသတ်မှတ်လို့ရပြီလားအဲ့ဒီလိုမျိုးတို့လောတွေနဲ့နော်ဖြစ်နေမှာပဲအော်ပိဋကစာပေတွေကိုပြင်လိုက်တဲ့အခါကျတော့ဟာအကုသိုလ်ဆိုတာကဒီလိုကုသိုလ်ဆိုတာကဒီလိုစိတ်ကိုဖြူအောင်ထားဆိုတာကဒီလိုဆိုပြီးတော့ဒါအကျိုးအကြောင်းအဆိုးကောင်းတွေကိုအလုံးသိမြင်သွားကြတာအဲ့ဒါမလားအဲ့ဒါဒါကြောင့်မလို့ဗုဒ္ဓမြတ်စွာရဲ့ပိဋကတော်တွေကိုလေ့လာသင်ယူခွင့်ရခြင်းဒီကိုယ်အတွက်ကောင်းကျိုးမကောင်းကိုယ်အတွက်ကောင်းတာမကောင်းတာခွဲခြားလို့ရတယ်စိတ်ကိုဘယ်လိုဖြူစင်အောင်ထားမလဲဆိုတာကလည်းပဲထားတတ်သွားတယ်ဒါဆိုလို့ရှင်ပိဋကစာပေကိုလေ့လာသင်ယူရခြင်းအကျိုးကဒါအနိကဆုံးပေါ်လွင်ဆုံးအထင်ရှားဆုံးအကျိုးတရားအဲ့ဒီတည်းလိုက်ပြီးတော့ဗုဒ္ဓရဲ့တရားတွေကိုကိုယ်တွေ့လိုက်လံကျင့်ကြံကြိုးကိုအားထုတ်မယ်ဆိုလို့ရှင်ဓမ္မရဲ့ဂုဏ်တော်6ပါတော့အလုံးပြကြမှာပဲအဲ့ဒီတဲတဲ့အကာလိကနော်အခါမရွေးအကျိုးကိုပေးတတ်ဓမ္မဟဝေရကတိဓမ္မစာရိတရားကိုကျင့်ကြံကြိုးကိုပွားများအားထုတ်တဲ့ပုဂ္ဂိုလ်ဟာပုဂ္ဂိုလ်ကိုတရားကလည်းပဲအမြဲတမ်းပြန်လည်ပြီးတော့စောင့်ရှောက်တယ်အဲ့ဒီအတိကိုကနားလည်ပါဒါဆိုလို့ရှိရင်ဓမ္မစာပေကိုသင်ယူခြင်းရဲ့အကျိုးတရားကပစ္စုပန်ကောတမလွန်ကောနှမျိုးစလုံးကောင်းတယ်ဆိုတာကိုကိုကနားလည်ပြီးဘောသိပြီးဘောဟုတ်တယ်မလားအဲ့ဒါဓမ္မစာပေတွေကိုသင်ယူလေ့လာတဲ့နေရာမှာစိတ်ထားလေးပြင်ရမှာတခုရှိတယ်ဒီဓမ္မစာပေတွေကိုငါလေ့လာတဲ့အတွက်ကြောင့်မသိသေးတဲ့ပုံကိုယ်တွေကိုငါပြအောင်ပြန်လည်ပြီးတော့ဖြန့်ဖြူးမယ်အဲ့ဒီလိုမျိုးစိတ်ထားလေးတွေမွေးပြပြင်ရမယ်နောက်တစ်ချက်ကဓမ္မစာပေတွေကိုငါလေ့လာတဲ့အတွက်ကြောင့်ဒီဓမ္မစာပေတွေကပေးတဲ့စရဏကျင့်ဝတ်ပိုင်းဆိုင်ရာညာနာအသိပိုင်းဆိုင်ရာအဲ့ဒီနခုစလုံးကိုငါပြည့်စုံအောင်လုပ်မယ်ဆိုပြီးတော့ကိုယ်စိတ်ကအများနဲ့အဲ့လိုတွက်တယ်အဲ့ဒါညာနာအတိပိုင်းဆိုင်ရာလည်းပြည့်စုံတယ်စရဏကျင့်သင်ပိုင်းဆိုင်ရာလည်းပြည့်စုံတယ်ဆိုလို့ချင်းလူကဘာလို့တော့လို့လဲဟုတ်တယ်မဟုတ်လားများသောအားဖြင့်လူတွေကအပိနဲ့အကျင့်ဆိုလို့ချင်းတချို့ကြတော့အပိရှိတယ်အကျင့်မရှိဘူးတချို့ကြတော့အကျင့်ရှိတယ်အပိမရှိဘူးဒါမျိုးတွေဖြစ်နေကြတာများတာဟုတ်အဲ့ဒါရှေ့ရောက်ဆရာတော်ကြီးတွေပြောတယ်မဟုတ်လား
အပိနဲ့အကျင့်ကမျက်လုံးနဲ့ခြေထောက်လိုပဲတဲ့အဲ့ဒါအကျင့်ကခြေထောက်နဲ့တူပြီးတော့အပိကမျက်လုံးနဲ့တူတယ်အဲ့တော့အပိပဲမျက်လုံးပဲရှိပြီးတော့အဲ့ဒါအကျင့်ဆိုတဲ့ခြေထောက်ကမရှိဘူးဆိုလို့ကျင့်တာဘယ်နေရာမှရောက်မှာမဟုတ်ဘူးဝိချင်းရနဲ့သွားတာတော့မြောင်းနဲ့ကြရင်ကြအဲ့လိုမျိုးသဘောမျိုးရှိတယ်အရာကြမလို့မြတ်စွာဘုရားရဲ့ဂုဏ်တော်ထဲမှာဝိဆာစရဏတံပန္နဆိုတာနော်အပိနဲ့အကျင့်နှမျိုးလုံးပြည့်စုံအောင်ဒါလောက်ရမယ်ဆိုတဲ့သူပြောအဲ့တော့အပိကြီးပဲရှိပြီးတော့အရာအကျင့်စရဏမရှိဘူးဆိုလို့ရှိရင်လည်းပဲအရာပညာတတ်လူမိုက်ဖြစ်မှာပဲအဲ့ဒီပညာတတ်လူမိုက်မှာပို့ပြီးကိုယ်ကိုလည်းဒုက္ခပေးနိုင်တယ်တတိုင်းပြည်လုံးကိုလည်းဒုက္ခပေးနိုင်တယ်ကိုယ်အပိုင်းဝိုင်းကိုလည်းဒုက္ခပေးနိုင်တယ်အဲ့တော့အကျင့်စရဏလာရှိပြီးတော့အသိဉာဏ်မျက်လုံးမရှိဘူးဆိုလို့ရှိရင်လည်းအဲ့ဒါသူတော်ကောင်းလူအကြီးပဲတဲ့ရှေ့ဆရာတော်ကြီးတွေပြောတာအာသူကသူအသိဉာဏ်မရှိဘဲနဲ့ကိုကျင့်တရားဘလောက်ဝင်အကျင့်စဉ်တွေဘလောက်ပဲကောင်းကောင်းအဲ့ကျင့်စဉ်ကလည်းလမ်းမှန်ကိုမရောက်နိုင်ဘူးတဲ့အဲ့တော့သူတော်ကောင်းလူအမဖြစ်ဖို့အရေးကြီးတယ်အဲ့ဒါပညာတတ်လူမိုက်မဖြစ်ဖို့အရေးကြီးတယ်အဲ့ဒါဒါတွေမဖြစ်ဘူးဆိုလို့ရှင်ပိဋကစာပေတွေကိုလေ့လာပြီးယူပြီးတော့အဲ့ပိဋကစာပေကပြောတဲ့အတိုင်းလေကိုကလက်တက်နိုင်မပြလိုက်နာနိုင်ရမယ်။သူတော်ဘာအပေါ်ကိုကြောလို့တဲ့စိတ်မောလို့တဲ့စိတ်နော်သူတော်ဘာကိုနှိပ်ကိုလို့တဲ့စိတ်နဲ့မသိရဘူး။ပိဋကစာပေတွေ။အဲ့တော့ကိုမသိတာကိုသိအောင်လုပ်မယ်။သိပြီးသားတွေကိုသူတော်ဘာကိုပြန်လဲဖြန့်ဖြူးကျင်တဲ့စိတ်နဲ့စိတ်ဓာတ်မျိုးနဲ့လုပ်ရမယ်။အဲ့ဒါသန္တနာပြုတာအစစ်ပဲ။အဲ့ဒါဖရားတဲမှာကြောင်းဆောင်မှာဟိုအလုံးမှာအဆောက်အဦတွေဆောင်မှာဟိုအလုံးမှာတရားလုံးမှာဒီလိုမဟုတ်ဘူးသာသနာဆိုတာအဆုံးမကိုပြောတာအဲ့ဒါအဆုံးမကိုပြန်လည်ပြီးတော့ဖြန့်ဖြူးတယ်ဆိုလို့ရှိရင်ဒါသာသနာပြုတာအဲ့ဒီတော့သူအရန်ဖောင်ဒေးရှင်းရဲ့ပင်နန်းသားပင်နန်းသူတွေအလုံးမှာအရန်ဖောင်ဒေးရှင်းရဲ့ကျေးဇူးကြောင့်ဘာဖြစ်ရလဲပိဋကစာပေတွေကိုလစ်လာရတယ်ပင်ယူရတယ်နော်နားထောင်ရတယ်နားယူရတယ်အဲ့ဒါလည်လာပြီးပြင်ယူပြီးနာယူပြီးမှတ်သားပြီးဆိုလို့ရကိုကိုတိုင်ကလည်းပဲကိုယ့်ရဲ့နှလုံးအိမ်အတွင်းမှာတည်အောင်လုပ်ပြီးတော့သူတော်ဘာရဲ့နှလုံးအိမ်အတွင်းမှာလည်းပျော်ရောက်ပြီးတော့တည်နေအောင်ကိန်းအောင်အောင်ကြင်ညာကြိုးကိုပွားများအားထုတ်နိုင်အောင်ဒါလောက်အောင်အဲ့ဒါဗန္ဒနာပြုနည်းအစ်စ်ပဲအဲ့ဒီလိုမျိုးလက်စင်ကဗန္ဒနာပြုနည်းဖုံဖုံတို့ရဲ့ဒီဗုဒ္ဓဘာသာကဘာလဲဆိုတော့သိလားအရင်တော့ကခံယူထားတာကအားဖုန်းကြီးတွေပဲသာမဏေပြုလုပ်ငန်းလုပ်ရမယ်ငါတို့လူတွေကမဆိုင်ဘူးငါတို့လူတွေကပြည့်စုံလေးပါတယ်နဲ့ထောက်ပံ့ရင်ပြီးပြီအဲ့ဒါတစိတ်တစ်ပိုင်းတော့မှန်တယ်အကုန်လုံးမမှန်ဘူးတခြားသောဘာသာတွေကသူတို့ရဲ့ဖုန်းကြီးတွေရောသူတို့ရဲ့ဘာသာဝင်တွေရောအကုန်လုံးသာမဏေပြုကြတယ်ဘုံဘုံတို့ရဲ့ဗုဒ္ဓဘာသာတွေကသာမဏေပြုတယ်ဆိုလို့ချင်းဖုန်းကြီးတွေလောက်ပဲသာမဏေပြုတယ်သာမဏေပြုလုပ်ငန်းကလည်းဖုန်းကြီးတွေနဲ့ပဲဆိုင်တယ်ဆိုပြီးတော့အဲ့လိုမျိုးတွေးထားကြတယ်အခုနောက်ပိုင်းကျတော့အဲ့လိုမျိုးအတွေးအမြင်နဲ့မလုံလောက်တော့ဘူးလူတွေလည်းပဲသူတို့ရဲ့လက်လန်းမိရာလက်လန်းမိရာသူတို့ရဲ့နိုင်ရာနိုင်ရာစွန့်နိုင်မမြစွန့်နိုင်မမြတွေကိုတာဝန်ယူပြီးတော့ကိုယ်ကသာသနာပြုလုပ်ငန်းတွေကိုလုပ်ရအထူးသဖြင့်ကိုယ်ကတခြားတနေရာမှာသာသနာပွားမပြုနိုင်တော့မှပဲကိုယ့်ရဲ့အိမ်တွင်းသာသနာကိုကိုယ်ကပြုပါပိဋကစာပေတွေကိုကလစ်လာတဲ့ပြင်ယူတဲ့အဲလေလာထားတဲ့ပြင်ယူထားတဲ့ကိုယ့်ရဲ့ family member တွေနော်ကိုယ့်ရဲ့မိသားစုဝင်တွေကိုပြန်လည်ပြီးတော့ဖောက်တဲ့ချပြောဆိုပြီးတော့ဒါအကျိုးပဲဒါအကြောင်းပဲဒါအပြစ်ပဲဒါအပြစ်မဖြစ်တာပဲဆိုပြီးတော့အဲ့လိုမျိုးကိုကပြန်လည်ပြီးတော့ကိုယ့်ရဲ့မိသားစုညီကိုမောင်နှမတွေကိုအိမ်တွင်းပါသနာပြုပထမဦးဆုံးကိုကလုပ်ရမယ်ပြီးတဲ့အခါကျတော့မှဘာဖြစ်တယ်လဲတခြားသောအော်နေရာဒေသတွေကိုချက်တွင်းပြီးတော့ကိုယ်ကသာသနာပြုရတာအဲ့ဒါပိဋကစာပေတွေကိုလစ်လာပင်ယူမှသာလင်းတဲ့ဒီအလုပ်တွေကိုလုပ်နိုင်မှာတဲ့အဲ့ဒါပတိကြီးကြီးထားပိဋကစာပေတွေကိုသင်တယ်ဆိုလို့ရှိရင်တော့အဲ့ဒါမွေမဖန်းတတ်တဲ့လူကမွေဖန်းရင်အဲ့ဒါကြိုက်တယ်အဲ့ဒါပိဋကစာပေတွေကိုသင်ယူတဲ့လူကလည်းပဲပင်ယူပြီးတော့အကျင့်မပိုင်အဲ့ပိဋကစာပေကကိုယ်ကိုပြန်ကြိုက်တတ်တယ်ပြန်ကြိုက်တတ်တယ်ဆိုတာဘာပြောတာဒီတဘာကိုဒီလူကငါ့လောက်မသိဘူးငါ့လောက်မတတ်ဘူးနော်အဲ့ဒီလိုမျိုးအတွေးတွေမာနတွေဝင်ပြီးတော့နေတယ်ဆိုလို့ရှိရင်အဲ့ဒီကိုပြင်လာတဲ့စာပေကကိုယ်ကိုပြန်ပြီးတော့ကြိုက်တာပဲအဲ့ဒါမွေကကိုယ်ကိုပြန်ကြိုက်တယ်တဲ့မွေမဖမ်းတတ်တဲ့လူကကိုယ်ကိုပြန်ပြီးတော့မဖြစ်တော့လဲမွေဖမ်းတဲ့လူရဲ့ကိုယ်တိုင်ကိုပဲပြန်ကြိုက်တယ်အဲ့ဒါပိဋကစာပေတွေပြင်တယ်ဆိုတာကဒီတဘာတွေကိုဖြန့်ဖြူးဖို့ဒီတဘာမသိတာတွေကိုယ်ကပြန်လည်ပြီးတော့ပြီးအောင်ဖောက်တယ်ချဖို့
ยังเลบีรับพิมพ์ยูโบสุดาบีเซดักลินะดับเป็นอะไรสักเช่นดับบีริกาซาเบเป็นยาจีนยาจีเวจักอะไรแมงกันนะปะบีริกาจาราบีริกาซาเบเป็นยาจีนยาจูรีพาเลสุดาแต่ชาติชาติเราจูรีโบเบเบระเอ็ดดี้อเมียจีบีเรเทเรกาตะคุนักคุเล่าเบจิ้งจันหลุดได้สิดีมาเล่าไม่ดีบอกเลยมาเล่าไม่ดีบอกเลยเอรีตะคุนักคุเบจิ้งจันหลุดได้สิดีมาเล่าไม่ดีบอกวิสุลจิไอ้สิ่งกูไม่ได้เล่าด่าไอ้สิ่งกูไม่ได้เล่าด่าไม่ได้เล่าด่าบีรอจะเชิงเชิงมางาดามิโอโกรอดิสระนาเวนสัญญาโกรองามิจิจิจิมียงจิมเลยสุดเลยตัวเลี้ยงเวน่าสิ่งกับปรมาตการะอัตวีปอเรพชิบิมาโมบุตุเดียร์ถ้าทัตวีนะตุเดียร์ถ้าเล่าไปอัตวีปอเรอาการเดียร์มาปอไหนไม่รู้ยาเรนารถ้าพยานตุีนะตุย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 เนี่ยไปอะไรตุยเรียบพิบัติเลยลงเงินสองดาบเชกุกูบีรอกูด้วยจูชิมันลงเงินตะคุกุกูว่าลงตัวดัดไอ้เราลุ้นสุรากาพิบัติเลยปัตมาอุจงอัตวีอันนี้ลาบีรอลงเดินลงยาละไปสิบวันเองงานทุกคนลงมาสุดจริงงานพาลงเองเข้ามาตุยเลยที่เราลงเองทำอยู่เล็บเช่นแม่เจ้าสีเลยเส้นสารอะไรตุยตุยเนี่ยตุยบางอย่างตุยบางอย่างได้กาจราดีสิบวันเองงานทุกคนก็วันลบอยู่ต่ออะไรดูจะเป็นกูยังธรรมะสับเปลี่ยนกูมีอาชีพเป็นอะไรเนี่ยมาเลยเว้ยอะไรธรรมะสับเปลี่ยนกับเปลี่ยนเจ้าสีตะคุณนักกูกูว่าใจนี้แต่เดี๋ยวเล่าเล่าในเนี่ยสุดจริงกูใส่ได้มาตีมาท่าแต่นี่เนี่ยจะยังใจงานลงไหมงานเจ้าไหมทีสระน้าไปสัญญาของอะไรนามิสวีร์อ่ะตุยเรามาทุกทีเนี่ยตุยเราตุยเราตุยเราจ้าลาเรกาจาระบางทีเลยอะไรตุยยามาเปียกบ้าวิสุรจีอะไรอะไรตุยยาสั่งยิ่งชุดอ่ะอะไรสั่งยิ่งชุดว่าเรื่องจริงอะไรอยู่สังกัดไลน์นามิร์จินยังจินยังชุดว่าเราดูว่าพระมาอุจตุยเหวี่ยงอะไรตุยเหวี่ยงพระมาลุลุเมียงสิบวันเอกสารเว็บพี่ลุงมือเอกสารเว็บพี่บาดายตามนายบายนายแตงปีเยียยาสามีเรามีดีเยียยาเอกสารยมสุวัตุยกาเยี่ยมเวมีรามานักการไล่บีร์อ่ะก่อนเทพวาระทำยมสุลูเร็วอะไรจำเราตัวอะไรพอเนี่ยจินเดน่าเดน่าดูดิปีริกาสาบีเรกุลีลาเปียนปูชาลีลาเปียนลิเจียระตะเกี่ยวจูจีบาร์เร็วกูด้วยกูยังมีบาสุด้วยกูกูนี่แหละตังค์เยอะด้วยกูเยอะบาบาตามนาด้วยก็มีอาสาจู่เท่ากูจู่เลยนะนั่นแหละเจ้าสาวสงวนกูก็เปลี่ยนเลยพี่เรามาเชื่อมอยู่ในนาเรามาเว้กูปีท่าเรื่อยาลีเรียกปีท่าเรื่อยามีอาสาก็เรียกกูในเนี่ยอุตส่าห์ลีเรียกกูในเนี่ยจินลีเรียกกูว่าจินเนี่ยสนุกจริงไหมถ้าธรรมะกูสังเสวยยาวไปเลยไอ้ถ้าธรรมะกูสังเสวยสนุกจริงกูกูเนี่ยสังเสวยแบบพี่ธรรมะก็ไล่นาเรศโลจิยกุยสิกังโอเลเบกุไล่นาบิดาพิทาธรรมะก็จินยานเรศโลจิยกุยสรณะไปสัยจินยานเดจินจันอาทุสยาชีเรอุสาริโอเลเบกุนั่งจินยานอาทุสยาเจ้าอะไรก็เราติดจีจีท้าวลูเรนะลูเรียลูเรียบาบิอมเลยสักจีเรศโลจิปติเลจีบุลูเรบ้าเสียรอดมาเปียกูเลยไอ้สิกาจีบีรอสิกาจีบีรออะไรติกาปีนี่เรื่องสโลจีนอะไรสิไลมันบาลูมีดามาเลยลูกจามาเลยลูกเล่ลูกจ้าละไอ้เราคุปปังวันจีมาคุจีบอคุกูรันเล่คุกูพยัญจีสิ่งไรมันบาลูกนี่เรียกคำยูมาสิลูกจีกูบาปเช่นเดียวอะไรสิ่งก็จีเนี่ยสิ่งก็จีบีเรานอกกับปฏิกาไรมันจีวอะไรสิ่งก็จีบีเราปฏิปีนี่เรียกสิลูกจีอะไรสิ่งไรมันบาลูกได้อะไรสิ่งไรมันบาลูกได้ยังบาปยุติเลยอามาเมียตัวจงด้วยยาดับจงด้วยยาดับโอเอากูปีริกาซาบีเรียบเนี่ยสิลูกเอ็มปีริกาซาบีมาดรอบายเจ้าหนี้เลยพามาเลยดรอบายเจ้าหนี้เลยพามาเลยไอ้บ้ามิสริยาเจ้าหนี้เลยพามาไอ้เราดรอบายกูบ้านเนี่ยเทียนเลยปีนี้เนี่ยไปเทียนยาเราเลยดูได้ยาดรอบายไม่ใช่หรือล่ะใช่เลยดูได้ยาเส้นมีจีดับหรือล่ะจีดับเดี๋ยวดูดอเส้นจีปีนี้เลยไล่จีอ่ะ
อะไรปีนี้ก็สาบิตมีอยู่ยากเย็นจุ๊จิ๊ดูกันอะไรก็สิ่งก็สมมาตรลาเร่กว่าก็พับพี่ตัวเล่เปลี่ยนเลยพี่รอกูเย่พอว่าพี่ตีมือเช่นเนี่ยกูเปลี่ยนเลยพี่รอต้องกัดด่างงานนี้ราไทยนาธรรมะเนี่ยมีนะงานนี้ราไทยนาปฏิช่วยอีมาช่วยอีงานนี้ราไทยนาตราดีอันเนี่ยพี่ส่งอีมาพี่ส่งอีสาบิบิ้งกว่าก็เปลี่ยนเลยพี่รอเล่นละต้องกัดด่างอาการที่พิริกาสับเบริโกมาเล่นลาบุมาดีอยู่กุศโลยินทารีปีบังทารีทิ้งดับทารีน่าเล่บังอะไรกูกูเล่บไปเลยทิ้งชุดดับอะไรมาทิ้งชุดดับไอ้เราบาบายอภิสุราก็เล่บไปตะเกียจีเลยไอ้เราล็อกอีพี่นี้ก็ได้ลุ่มอีพี่นี้ไปเล่นลาไลสายามาโมกุล็อกอุตระล็อกก่อนเลยบาบายพี่นี้เลยกูเล่บไปเล่นลาไลสายามบาบายเอปิญญาอานเนเรสโลชิเยลุยะไสกะยายเดยายดะอะกุละยายเนจาระเวลิลุจีตุมะเดเทจีวาจีเดเนาะเนเบงาเบเนเบงาซะပြောเนจาระกุไลวะมาเมนเนยามาเวต่วยเนยามาเวจาเนยามาเวหอดะมะไอ้เราบาบายเอปิชิเรสโลชิเยกุยะไสนะลุงกะเลอไทยเลี้ยงนุ่งยันลาบีโร่นุ่งถ้วยสักการีอะไรไปอไทยเลี้ยงชุดมาลาเร่เลือดสูดเร่ไอ้ราบาดายล็อกีลูมูปีญญาเย่นะล็อกีลูมูปีญญาเย่ไอ้ริปีญญาเย่บ้าเย่จีรามบุบาดายปีญญาปีญญาเย่ก็เลยไปลูบัวตะคุมาอลงเย่จีราไอ้ยานาวาเสียรีพี่จ้าเร่เลยลูเตียวตายไปตะคุไอ้เตไอ้ไอ้มาอภิญญาปัญญาก็อาเยจีเด้บาบาเยอภิเป็ดๆหลุมุเยอภิตะชาลอกีเป็ดสายาอภิอะไรอ่ะเยจีเด้ตายไปตะเปียโกဖြတ်ซี้จินโลชิยินเด้ตั้วပြီးတော့စစ်တိုက်เสียမလို့ဘူးเด้အဲ့ဒီရဲ့ပညာရေးကိုနှိမ့်ကြအောင်လုပ်ပလိုက်စာမှုဝဲတွေကိုဖြည့်ခိုင်းပလိုက်အဲ့တော့စာမှုဝဲတွေကိုဖြည့်ခိုင်းတယ်ပညာရေးကိုနှိမ့်ကြအောင်လုပ်ပလိုက်တယ်ဆိုလို့ချင်းအဲ့ဒီတိုင်းပြည်ရဲ့ပညာရေးကနှိမ့်ကြပါပြီအဲ့ဒီတိုင်းပြည်ရဲ့ပညာရေးကနှိမ့်ကြပါပြီဆိုလို့ချင်းအဲ့ဒီတိုင်းပြည်ရဲ့ပညာရေးစနစ်ကြောင့်မွေးထုတ်ပေးလိုက်တဲ့ဆရာဝန်တွေရဲ့လက်ထဲမှာလည်းလူနာတွေအများကြီးပြုံးပါအဲ့ဒီနိုင်ကြတဲ့တိုင်းပြည်ရဲ့ပညာရေးစနစ်ကမွေးထုတ်ပေးလိုက်တဲ့အင်ဂျင်နီယာတွေရဲ့လက်ထဲမှာလည်းပဲအဆောက်အဦတွေလမ်းသရာတွေအများကြီးပြည့်စုံပါအဲ့ဒီနိုင်ကြတဲ့ပညာရေးစနစ်ကမွေးထုတ်ပေးလိုက်တဲ့ဆရာဆရာမတွေရဲ့လက်အောက်မှာလည်းပဲအတပည့်လက်ပါတွေကမျက်စိမျက်လုံးတွေကန်းကုန်ပါနောက်တစ်ချက်ကအဲ့ဒီတိုင်းပြည်ရဲ့နိုင်ကြတဲ့ပညာရေးစနစ်ကမွေးထုတ်ပေးလိုက်တဲ့ဘာသာရေးခေါင်းဆောင်တွေရဲ့အောက်မှာလည်းပဲနောက်လိုက်နောက်ပါတပြည့်တန်ရကမတွေအားလုံးရဲ့စိတ်ဓာတ်ကလည်းပဲပြည့်စုံယူရင်ကြကုန်ပါအဲ့တော့ပညာရေးဆိုတဲ့နေရာမှာပိဋကစာပေပညာရေးလည်းရှိရမှာဖြစ်တယ်လို့လောကီပညာရေးလည်းပဲဒါရှိကြရမှာပဲအဲ့ဒီလိုဆက်လို့ရအာလောကီပညာရေးပျက်စီးတယ်လောကီပညာရေးနှိမ့်ကြတယ်ဆိုတော့ယခုနပြောခဲ့တဲ့ဥစ္စာတွေနော်အင်ဂျင်နီယာတွေကျောင်းဆရာတွေဆရာဝန်ဆရာမတွေအဲ့ဒီပုံကိုယ်တွေရဲ့လက်ထဲမှာအကုန်လုံးလူနာတွေလည်းပြုံးမှာလမ်းသရာတွေအဆောက်အဦတွေလည်းပျက်စီးအောင်မှာအဲ့ဒီနှိမ့်ကြတဲ့ပညာရေးကနေမွေးထုတ်ပေးလိုက်တဲ့စရင်းခိုင်စီးပွားရေးပညာရှင်စရင်းခိုင်တက်တက်တဲ့ပညာရှင်တွေရဲ့အောက်မှာလည်းပဲတိုင်းပြည်ရဲ့စီးပွားရေးဒေဝလီခံအောင်မှာအရာကြမလို့လောကီပညာရေးလည်းပဲလေ့လာလိုက်စားမနှိမ့်ကြအောင်လုပ်ရမယ်လောကုတ္တရာပညာရေးလည်းပဲလေ့လာလိုက်စားမနှိမ့်ကြအောင်လုပ်ရမယ်သိအောင်လုပ်ရအခုဒါရန်ဖောင်ဒေးရှင်းကပေးလိုက်တဲ့ဘာဘာရေးအပညာတွေအများကြီးရကြပြီဒါအများကြီးရကြပြီအများကြီးနားလည်ကြပြီအများကြီးပြီးကြပြီအဲ့တော့အများကြီးနားလည်ပြီးအများကြီးရကြပြီးအများကြီးပြီးကြပြီးဆိုလို့ချင်းကိုယ့်ရဲ့လက်တွေ့လူမှုဘဝနေထိုင်တဲ့နေ့စဉ်ဘဝမှာ apply လုပ်ဖို့ပဲလိုတယ်
I don't apply my love with a lotion, you know, and watch out my love, your mother. I don't want a jump with a nano so on my move, nano bow on my move. I don't quit down there, but I ain't beeping out here. Go here. Nathan Boma Pian Levita, Domacha with a lotion. Go Lebe, a Jodiaga, do a Kandabim of Kandaya, my move. Not a jenga go be that a banae a bibinari, no? Banae a bibinari, a radio, go ya bantami, mini de go, whatever pian levita. Wing up, they go along a ye jeer. Along a ye jeer. Nyadwa mi pobo miena ali. Luria. ကိုရဲ့ဗာသမီးတွေမြေတွေမြစ်တွေကိုပညာရေးအမွေပွေးကြရနော်ပတ်စံရှင်ရှိကတော့ကြောင်းကောင်းကောင်းတွေမှာထားကြတာပညာရေးအမွေပေးတယ်ဥစ္စာအမွေလည်းမပေးဘူးလားပေးတာပေါ့မိဘပိုင်ဆိုင်တာပစ္စည်းဆိုတော့ရှင်ဗာသမီးတွေအတော်တချောင်းတော့မချမ်းဘူးအကုန်ပေးတာအကုန်ပေးတာအဲ့ဒါတွေပေးတာနဲ့တော့မလုံလောက်သေးဘူးတဲ့ဘာသာရေးအပိညာအမွေတွေလည်းပေးရမယ်တဲ့ဘာသာရေးအပိညာအမွေတွေလည်းပေးရမယ်အဲ့ဒါဘာသာရေးအပိညာအမွေတွေမပေးဘူးဆိုလို့ရှိရင်တော့အဲ့ဒါကိုကိုတိုင်းကဗာသမီးတွေရဲ့ရန်သူဖြစ်သွားတတ်တယ်နိုင်ရှင်ရဲ့လေးတစ်ခုပြောခြင်းမယ်ညစာဘုရားသခင်လက်ထက်ကညစာဘုရားသခင်လက်ထက်ကဗေမိတာရမင်းနဲ့အဆတ်ဗေမိတာရမင်းနဲ့နောက်ပြီးတော့အနာတပိတိနှစ်ယောက်စလုံးကဖရာရဲ့ကျောင်းတကာတွေဖြစ်ကြတာဟုတ်တယ်မလားကြားဖို့တယ်မလားဗေမိတာရမင်းဗေမိတာရမင်းကဖရာကိုဝေလုံဝန်ကျောင်းဆောက်ပြီးလူတယ်အနာရဘိန်တတိယလည်းပဲဖရာကိုဗာဆောက်ပြီးလူတယ်။ဇေဒဝံကျောင်းတော်ကြီးဆောက်ပြီးလူတာပဲ။နောက်တစ်ချက်ကနှစ်ယောက်စလုံးကလည်းသောတာပန်နေပြီ။ဗေမိတာရမင်းလည်းသောတာပန်ဖြစ်တယ်လို့အနာရဘိန်တတိယကြီးကလည်းသောတာပန်ပဲ now again ก็บ่ทอดตู่ซิเลยสรณยอกสลองก็เลยไปอะปาซูตาไม้ดิชื่อจ๋าบะยินเบมี่ตาราติมาเลยไปปาซูตาไม้สรดิอัสสะตะตะสรปาเตี่ยวชื่อเปียงโอ้อะอนาตะเบ็งตะเถียก็เลยไปตุตากาละสรตะโรตาลีเตี่ยวชื่อเปียงณยอกสลองก็ละเนเนคัตติติดิอีเว้ยบ่ตะโลไปเปียวมาဒါမဲ့လို့ကင်တွေထင်းကြောင်းတဲ့နေရာမှာကြတော့ဘာသာရေးအသိပေးတဲ့နေရာမှာကြတော့သူကနည်းနည်းကွာသွားတယ်။ဘာကွာသွားလဲဆိုတော့အနာတပိန်တတိကသုတာကာလသူတို့သားကိုသွားတရားကြောင်းတော့သွားအသွားရင်ပတ်စံပေးမယ်။အပတ်စံရလာတယ်။ဟောဘုရားကြောင်းတော့မသွားခြင်းဘူးဒါမဲ့လို့ပတ်စံရတဲ့အခါကျတော့သွားတာ။သွားဒီတကနောက်တကသွားလို့ရင်ဘုရားတရားနာခဲ့ပတ်စံပို့ပေးမယ်။နာခဲ့တာပဲဟောလည်းနောက်တကထပ်သွားလိုက်ရောတလုံးမမိရင်ပတ်စံဒီလောက်ထပ်တိုးပေးမယ်ပတ်စံဘယ်လောက်ထပ်တိုးပေးမယ်နှလုံးမမိရင်ပတ်စံဘယ်လောက်ထပ်တိုးပေးမယ်ဆိုတော့အဲ့ဒါတလုံးမမိရင်ပတ်စံဒီလောက်တိုးပေးတယ်နောက်တလုံးထပ်မိတယ်ထပ်မမိတယ်ဆိုတော့ကျင်နောက်ပတ်စံဝင်နေထပ်ပေးတယ်ပထမတော့ပတ်စံလိုချင်လို့သွားတာပဲနောက်ပိုင်းကျတော့တရားရဲ့တရားနာပါရနာပါများတဲ့အခါကျတော့တရားရဲ့အစီအနစ်တွေပြီးသွားပြီးတော့နောက်ပိုင်းပတ်စံယူရမှာတော့စိတ်ပြက်ပြီးတော့ธรรมะတွေကိုသူကိုယ်တိုင်ကြင်ညာကြောကိုပွားများအထောက်သွားတယ်မလားအဲ့ဒီအနာတပိန်တိရဲ့မှာဗိမိတာရမင်းကြီးကြတော့မြတ်စွာဘုရားသခင်နဲ့လက်ပွန်တတိနေကြတော့လည်းပဲကိုယ့်ရဲ့ပါးကိုအခုနပြောခဲ့တဲ့အပိညာတွေပေါ့နော်ဘာသာရေးအမွေတွေကောင်းကောင်းမွန်မွန်ပေးပြီးတော့မထိန်ကွနိုင်တဲ့အတွက်ကြောင့်ပါးရဲ့ပတ်တာကိုအလုံးပြည့်တဲ့အတိုင်းပဲလေပါးရဲ့ပတ်တာကိုခံသွားရရှာအဲ့တော့အရာကိုနိုင်ရှင်ချက်ကလေးတွေယူပြီးတော့ကိုယ်လည်းပဲပိဋကစာပေတွေကိုသင်ထားပြီးလေ့လာထားပြီးနော်သင်ယူထားပြီးဘုသုဒ္ဓတွေလည်းများများရှိထားပြီးဆိုလို့ရှင်တော့ကိုယ့်ရဲ့ဗန္ဓမီမြင့်မြင့်တွေကိုဘာသာရေးအသိဉာဏ်တွေရှိအောင်ကိုကကြောပြပေးဖို့လိုတာပဲဒါပဲရှိတာ
အခုကိကလေးတွေကတော့ပြည့်တဲ့အတိုင်းပဲလေဆယ်လုံးပြောရင်တစ်လုံးလောက်နားဝင်တဲ့ဥစ္စာဘူးဒါပေမဲ့တစ်လုံးလောက်နားဝင်လဲကောင်းတယ်တစ်လုံးလောက်နားဝင်လဲကောင်းတယ်နှလုံးလောက်နားဝင်လဲကောင်းတယ်အဲ့တော့ဒီကိကလေးတွေကငါနဲ့တော့မဖြစ်ပါဘူးဒီကိကလေးတွေကငါနဲ့တော့အဆင်မပြေပါဘူးဒီကိကလေးတွေကငါပြောလို့လဲနားထောင်မှာမဟုတ်ဘူးဆိုတော့အဲ့ဒါနားမတော်ဘူးလို့ယူဆပြီးတော့ကိုကမပြောဘူးဆိုလို့ချင်းသူတို့ကဘာသာရေးပညာတွေပို့ပို့ပြီးတော့ဝေဝေသွားမှာအဲ့တော့ငါပြထားသလောက်ငါတတ်သလောက်ငါနားလဲသလောက်ငါပညာနိုင်သလောက်အဲ့ဒါသူတို့လေးတွေကိုပြန်လဲပြီးတော့သာသနာပြုဝုံးမယ်ဆိုပြီးတော့အဲ့ဒါပြန်လဲပြီးတော့ပို့ချပေးတယ်ပြန်လဲပြီးတော့အဲ့ဒါပြောပြပေးတယ်ပြန်လဲပြီးတော့ဝေမြပေးတယ်ဆိုလို့ရှိရင်ဒါအိမ်တွင်သာသနာပြုလုပ်ငန်းမယ်ဘိုးမဖခင်တဲမကြောင်းဆောင်မဆိုလို့ဆိုတာကဒါသာသနာအတွက်အထောက်အကူပြုတာပဲရှိတာတကယ်သာသနာပြုလုပ်ငန်းတော့မဟုတ်ဘူး။နောက်ပိုင်းကျတော့အဆောက်အဦတွေရလည်းပဲသူကနဲ့သူကျန်နေတာပါပဲ။ဒါမှလည်းသာသနာပြန့်ပွားဖို့တဲ့အထောက်အကူမပြုတ်ပါဘူး။ကြည့်ပါလားပကံခေတ်ကဘုရားတွေမှာကြည့်ဒီတိုင်းပဲကျန်နေ။ဟောအာဖဂန်နစ္စတန်တို့ပါကစ္စတန်တို့ဟောဝနင်းဘာကောလည်းအိန္ဒိယတို့ဘာတို့မှာအဆောက်အဦတွေဒီတိုင်းကျန်နေ။အဲ့ဒါရင်တွဲမှာသာသနာတည်မှပဲသာသနာများစွာတည်တာတဲ့။ကြာရှင်လေးမြင့်စွာတည်တာတဲ့။ဒါကိုကိုကနားလည်ရမယ်အရန်ဖောင်ဒေးရှင်းမင်းနန်းသားဗင်နန်းသူတို့ရေအဲ့ဒါပိရိကစာပေကိုသင်ယူလေ့လာရခြင်းအကျိုးတရားတွေအဲ့ဒီအထိအကျိုးတရားရတာနောက်ပိုင်းကုံကုံပြောမယ်နိဗ္ဗာန်ဒီအကျိုးဖြစ်တယ်ဟုတ်တယ်မလားနိဗ္ဗာန်ဒီအကျိုးဖြစ်တယ်နောက်ပိုင်းဝိပဿနာတရားတွေဘာတွေလဲနားမှာပေါ့ဟိုနေဆရာတော်တွေပို့ချတဲ့အခါမှာဝိပဿနာအပိုင်းတွေလည်းပဲဒီဇိုင်းတစ်ပိုင်းတစ်ပတ်တစ်ပိုင်းတစ်စတော့ပါမှာပဲအဲ့ဒါတပိုင်းတစပါတယ်ဆိုလို့ချင်းကိုကဟိုးနှစ်ကိုဘွားကဝိပဿနာကိုကျင့်ကြံကြောကိုဘွားများအထုတ်ပြုတဲ့အထုံလေ့လာဝါသနာတွေပါတယ်ဆိုလို့ချင်းဘုန်းကြီးကတခွန်းနှစ်ခွန်းပြောလိုက်တာနဲ့ကိုကတက်ကနေသဘောပေါက်ပြီးတော့နားလည်သွားမှာပဲအဲ့ဒါရုပ်အကြောင်းခန္ဓာအကြောင်းအာရဏအကြောင်းဓာတ်အကြောင်းပစ္စာအကြောင်းလက္ခဏာရေးသုံးပါးအကြောင်းစသည်ဖြင့်ကိုကတပြေးပြေးနဲ့ချက်တွင်းပြီးတော့တွေးကြည့်လို့ရတာပဲဟုတ်တယ်မလားဒီခန္ဓာကိုယ်ရဲ့သဘောတရားကမမြဲဘူးဆိုတာကိုတိုင်းပြည်နေမြင်နေတွေ့နေရတာအဲ့ဒီခန္ဓာကိုယ်ကြီးကအမြဲတမ်းဆင်းရဲနေတယ်ဆိုတာကကိုယ်ကိုယ်တိုင်ပြည်နေမြင်နေတွေ့နေရတာပဲဟုတ်တယ်မလားအသက်50ကျော်တယ်ဆိုလို့ရှင်ကိုယ့်ကိုယ်သိစိတ်ချရတော့တာမှမဟုတ်တာခင်ရနာလာပြီးခေါင်းကနာလာပြီးသွေးရောအတက်လာပြီးစီးကျူအတက်လာပြီးဒါရီကဖြစ်လာဒါရီကခန္ဓာကိုယ်ကတရားပြနေတယ်ကိုယ်ကလက်ခံဖို့ပဲလို့အများပြည့်လူတွေကခန္ဓာကိုယ်ကတရားပြတယ်ဆိုလို့ရှင်လက်မခံကြဘူးလေတွန်းတွန်းထောက်တာကောင်းမမသမင်းတစ်ချောင်းဖြူလာပြီသမင်းနှစ်ချောင်းဖြူလာပြီသုံးချောင်းဖြူလာပြီလေးချောင်းဖြူလာပြီငါးချောင်းဖြူလာပြီဒါကိုယ့်ကိုသိရတော့မှပေမင်းရဲ့အွန်လိုင်းတကောင်ကကိုယ်ကောင်းမစိုက်နေပြီအဲငါအပိတရားဝင်ဖို့တော်ပြီငါဓမ္မတွေကိုလည်လာကျင့်ကြံကြိုးကိုပွားများအထောက်ဖို့လိုအပ်ပြီဒါနသီလဘာဝနာတွေငါပြုလုပ်စည်းပွားဖို့လိုအပ်ပြီဆိုပြီးတော့အဲ့ဒီလိုအပိညာပဋိသင်္ဝေကတွေဖြစ်ရမှာအဲ့လိုဖြစ်ဖို့အတွက်လည်းပဲခန္ဓာကိုယ်ကဓမ္မရဲ့သဘောတရားတွေကိုပြနေတာလေ။ဒါမလို့ကိုယ်ကလက်မခံဘူး။တွန်းထုတ်တယ်။အဲ့ဒါခေါင်းမဝါစပင်းတွေကိုဗာနဲ့တွန်းထုတ်လဲဆိုတော့စပရေးတွေဖြန်းပြီးတော့တွန်းထုတ်တယ်။ဆေးတွေဆိုးပြီးတော့တွန်းထုတ်တာ။ဟုတ်တယ်မလား။အဲ့ဒါမျိုးတွေအဲ့ဒါမျိုးတွေဒါကလူကဘုံကြီးရောပဲ။ဘုံကြီးတွေကြတာစပရေးဖြန်းကြမကြည့်ဘူးခေါင်းကြီးလိုက်ဖြူမှမလို့မသိရတော့ဘူး။လူတွေကြတာခေါင်းမမကြိတ်ကြပဲ။အဲ့ဒါဘာတွေဖြန်းရလဲဆိုတော့စပရေးတွေဖြန်းကြတာပေါ့ကွယ်အေးအဲ့ဒါမျိုးတွေကိုပြောတာအဲ့ဒီအတိကိုကအပညာကလိုက်ပြီးတော့ပြရခန္ဓာကိုယ်ရဲ့မမြဲတဲ့သဘောတရားတွေခန္ဓာကိုယ်ရဲ့ဆင်းရဲတဲ့သဘောတရားတွေကိုယ်စိုးကိုယ်ပိုင်ဘာတစ်ခုမှမရှိဘူးဆိုတဲ့သဘောတရားတွေကိုယ်ကပြီးနားလည်အောင်လုပ်ရအဲ့လိုလှုပ်ချင်းကပိဋကစာပေတွေကိုလစ်လာပြီးယူထားရခြင်းရဲ့အကျိုးရဲ့တစ်စိတ်တစ်ပိုင်းပဲအဲ့လိုပြီးအောင်လုပ်နိုင်တယ်။မြတ်စွာဘုရားသခင်ကဘာပြောလဲ။အနည်းဆုံးလူရယ်လို့ဖြစ်လာလို့ရှိရင်တဲ့ရုပ်တရားနံတရားတွေရဲ့သဘောတရားတွေကိုဒါရုပ်ပဲဒါနံပဲလို့ကိုယ်ကပြပြပြီးအောင်အနည်းဆုံးထားပြီးတော့အနည်းဆုံးအဆင့်တန်းထားပြီးတော့ဒါလုပ်ရမှာ။ဒါနာမရူပပရိစ္ဆေဒဉာဏ်ခေါ်တာပေါ့။အဲ့ဒီအပညာအဆင့်တန်းမျိုးတွေကြောင်းအောင်လုပ်ရအောင်အဲ့ဒါဘယ်ကနေအခြေခံပြီးလုပ်ရမလဲဆိုတော့ပိဋကစာပေဘုဟုသုတတွေကိုယူပြီးတော့အဲ့ဒီကနေအခြေခံပြီးတော့ကိုယ်ကလုပ်ရအောင်ပထမတော့လေ့လာရတာပဲ
ลีลาบีเดกาจารามากูกูรายงานบาบิเลยจิญญ์จูโกปามีอาทุจาไอเดออันเนโดนามารูปาพระเจดานี่ยารีสโลจีโนดาบอตาบันมาพิจดีรารมบอตาบันนานีนากันเนบีบออาดามันไอเลมิโอนามารูปาพระเจดานี่พิลาบีสโลจีนอตะกูอะกูอะบาบาอีเดเซบีปิดีเลยสรปิสยาปริกะหญันအကြောင်းကြောင့်အကျိုးဖြစ်တယ်အကျိုးကြောင့်အကြောင်းဖြစ်တယ်ခန္ဓာကိုယ်ကြီးကဘလူးမဖန်ဆင်းတာမဟုတ်ဘူးဘလူးမဖန်တီးထားတာမဟုတ်ဘူးဘလူးမလာရောက်ပြီးတော့တည်ဆောက်ထားတာမဟုတ်ဘူးအဝိဇ္ဇာတဏှာဆိုတဲ့တရားနှစ်ပါးဥသိပြီးတော့သင်္ခါရကပေါင်းစုပေးလိုက်တဲ့အတွက်ကြောင့်ဟောဒီခန္ဓာကိုယ်ကြီးဖြစ်ပေါ်လာတာပဲဆိုတာအကျိုးအကြောင်းဆိုတဲ့သဘောတရားကိုနားလည်သွားလဲနားလည်တယ်ဆိုလို့ချင်းအာလုံးတစ်ပြင်ဘာသာတွေကလက်ခံထားတဲ့အာဟိုလူကဖန်တင်တာပဲဒီလူကဖန်တင်တာပဲဟိုအကြောင်းတရားကအမှောင်အဲဖန်တင်ပြီးတော့ဖြစ်လာတာပဲဆိုတော့သဘောတရားကိုကလက်မခံတော့ဘာကြောင့်လဲဆိုတော့ကိုကိုတိုင်ခန္ဓာညံအပိနဲ့ပဲပြိဝါတာအဲ့ဒါကိုပစ္စယပရိက္ခညံလို့ခေါ်တယ်အကြောင်းကျိုးတွေကိုသေချာကြာကြာနာနာခွဲခြားစိတ်ပြလေ့လာသုံးသပ်ပြီးတော့မှခန္ဓာညံအပိနဲ့ပြိတယ်အပိမျိုးအဲ့ဒီလိုမျိုးကိုအဲ့ဒီပစ္စယပရိက္ခညံနဲ့အကောလေကနာဝင်နာမရူပပရိစေတညာတခုအဲ့နှစ်ခုကိုကရှင်းရှင်းလင်းလင်းသင်္ကေနဲ့လင်္ကေနဲ့ပြမြင်လာပြီဆိုလို့ကျင်တာအဲ့ဒါသုလသောတာပန်တဲ့အဲ့ဒီအတိအတိကိုကရောက်ပါအဲ့ဒါပိဋကစာပေပြင်တယ်ဆိုတော့အဲ့ဒီအတိရောက်အောင်ကိုကလမ်းအဲ့ဒီအတိကိုကရောက်အောင်လမ်းအဲ့ဒါဒီဘောမှာမက်ဖို့ရခြင်းမရမယ်ဗောမက်ဖို့မရတော့လည်းပဲအဲ့ဒီအပိညာစင်တန်မျိုးလေးရောက်အောင်တော့ကိုကကြိုးစားကြအဲ့တော့調査လို့မရလဲပဲဘာဖြစ်လဲအာမငယ်နဲ့ပါရမီပါသွားတယ်ပါရမီဆိုတာလူကလှုပ်ယူမှဖြစ်တာဟောငါပါရမီမပါဘူးပါရမီပါတော့ငါမလှုပ်ဘူးငါမလှုပ်တော့ပါရမီကမဖြစ်ဘူးကလုံးချကိုလိုက်နေအဲ့တော့ပါရမီဆိုတာလူကလှုပ်မှဖြစ်တာအဲ့ဒါစတင်ပြီးတော့လှုပ်ချင်းသေးတာအခြေခံပါရမီပဲအဲ့တော့ငါပါရမီမပါဘူးငါမလုပ်ဘူးငါမလုပ်တော့ပါရမီမဖြစ်ဘူးပါရမီဖြစ်တဲ့အခါကျတော့အသိဉာဏ်တွေကမရင့်ကျက်လာဘူး။ဩဒါနဲ့ပဲပရိသတ်မဟုတ်ပါလို့ဆက်ရဟကြီးလေ။အကြောင်းမလို့ဒုဒ္ဒကရမအဲတို့အရဟံပင်နာမပင်နာသူအားလုံးတို့နော်။ပိဋကစာပေတွေကိုအခုဒါအရဟံဖောင်ဒေးရှင်းရဲ့ကျေးဇူးကြောင့်ပိဋကစာပေတွေကိုလေ့လာသင်ယူကြရတယ်။သင်ယူခွင့်ရကြတယ်။ဒါကံကောင်းခြင်းပဲ။အဲ့ဒီကံကောင်းခြင်းကနေတဆင့်ကံကောင်းခြင်းကိုအခွင့်အရေးယူပြီးတော့အကြောင်းပြုပြီးတော့ကိုရတန်တမှာပိဋကစာပေတွေကိုကိန်းအောင်နိုင်သမျှကိန်းအောင်ကိန်းအောင်ပြီးတဲ့နောက်ပိုင်းမှာကျင့်နိုင်သမျှကျင့်အောင်ဖြန့်ဖြူးနိုင်သမျှဖြန့်ဖြူးအောင်ဖြန့်ဖြူးနိုင်အောင်နောက်ဖြန့်ဖြူးတော့နေမကဘူးကိုကိုယ်တိုင်ကလည်းပဲခန္ဓာဉာဏ်ရောက်အပိညာတွေပေါ့အောင်အဲ့ဒါကြိုးစားအားထုတ်ကြရမှာပဲဓမ္မတာလင်ပဲအားလုံးဖျားရှိကိုယ်တိုင်ရှိကိုယ်တိုင်ဆုတောင်းနေတဲ့မေဖို့နိဗ္ဗာန်ကိုရက်တော်တော်နဲ့ရရပါလို့ဤဖရာဆိုတာအဲ့ဒါသိကြမှာအဲ့ဒါမှာနမောရှင်တော့သိမှာမဟုတ်ဘူးနမောရှင်တော့ဆုတောင်းနေဆုတောင်းနေဆုတောင်းနေဖရာမှာမိတ်တွေနိဗ္ဗာန်မေဖို့ကိုရက်တော်တော်နဲ့ရရပါလို့ဤဖရာကိုကိုရေကတော့လောဘလည်းအာကောင်းတယ်ဒေါသလည်းအာကောင်းတယ်အိပ်ပါမစ္စရိယလည်းအာကောင်းတယ်အဲ့ဒါဆိုလို့ရှိရင်တော့ဘယ်မှာလာပြီးတော့ကိုဆုတောင်းတဲ့ဥစ္စာတိုင်းဘယ်ကိုဆုတောင်းတဲ့နိဗ္ဗာန်လည်းပဲကိုနဲ့ဝေးပြီပေါ့။အော်လေကျိုးမဖြုတ်ပဲနဲ့လေလော်မိတဲ့လူလိုပဲ။လော်လော်နိုင်မြတ်လော်မိုးလင်းတဲ့ဒီလော်ပဲနေရာမှာရောက်မှာမဟုတ်ဘူးဒီနေရာမှာပဲဒီခြေတိုင်းမှာပဲအဲဒီလေကိုခြေထားတဲ့တိုင်မှာပဲဖြစ်နေမှာ အလားတူသွားပဲပိဋကစာပေတွေသင်ထားတယ်ဆိုလို့ချင်းပိဋကစာပေတွေရဲ့အပေးတဲ့အပညာအထိုင်လျောက်ကိုကိုကကိုယ့်ရဲ့နှလုံးသားထဲမှာကိုကတည်အောင်လုပ်ရတယ်အဲ့လိုတည်အောင်မလုပ်ဘူးဆိုလို့ချင်းတော့ကိုပြားရှိကိုယ်တိုင်ဆုတောင်းတဲ့အပေ၄ပါးကတ်၃ပါးရပ်ပြစ်၈ပါးဝိပတ္တိတရား၄ပါးပြသနာတရား၅ပါးနေကင်းရပါလို့ကင်းရပါလို့တော့နှစ်ဖူးတွန်းအနှစ်ဖူးပွားအဲ့ဒါဒုပွန်းခံပြီးတော့အဲ့ဒါဆုတောင်းနေတော့လည်းပဲအရာဖြစ်မှာမဟုတ်ဘယ်တော့ကမှလည်းဖြစ်မှာမဟုတ်အေးအဲ့ဒါကြောင့်မလို့ဒီနေ့နောက်ဆုံးဤကုန်းကျုံအနေနဲ့ပြောလို့တာကဗုဒ္ဓမြတ်စွာဘုရားပိဋကတ်တွေကိုအရဟံဖောင်ဒေးရှင်းနဲ့နော်အရဟံဖောင်ဒေးရှင်းရဲ့ကျေးဇူးနဲ့
လေးလာပင်ယူခွင့်ရတာကမိမိတို့အတွက်များစွာကံကောင်းတယ်ပိဋကစာပေတွေကိုလေးလာပင်ယူတဲ့အတွက်ကြောင့်ကိုမသိတာလေးတွေပြီးရတယ်ကိုနားမလဲတာလေးတွေနားလဲရတယ်အဲ့ဒါမသိတာတွေနားမလဲတာတွေကိုကပြီးပြီးတဲ့အခါကျတော့ဘာဖြစ်လဲကိုနှလုံးအိမ်ထဲမှာတည်တံ့နိုင်အောင်ကိုကစူးစမ်းခွင့်ရတယ်ကိုနှလုံးအိမ်ထဲမှာတည်တံ့အောင်စူးစမ်းခွင့်ရရင်သာသူတော်ရရဲ့နှလုံးအိမ်မှာတည်တံ့အောင်လည်းပဲဘာဖြစ်တဲ့လဲစူးစမ်းလှုပ်ဆောင်ခွင့်ရတယ်ပတိလည်းကောင်းကောင်းထားနိုင်တယ်ဗရာတရားလည်းကောင်းကောင်းထားနိုင်လာတယ်အဲ့တော့စိတ်ကြီးတာကိုလည်းပဲစောချနိုင်တယ်ပတိကြီးတာကိုပို့ပြီးတော့အလေးပေးလှုပ်ဖြစ်လာတယ်လှုပ်ဖြစ်လာအောင်လည်းပဲကြိုးစားခြင်းနဲ့စိတ်တွေပေါ်တယ်ကြိုးစားခြင်းနဲ့စိတ်တွေမပေါ်ဘူးဆိုလို့ချင်းလည်းပဲနောက်ကတွန်းအားပေးတဲ့ကြိုးစားခြင်းနဲ့စိတ်တွေပေါ်အောင်နောက်ကတွန်းအားပေးတဲ့စိတ်တွေလည်းပဲတစ်ဆင့်နဲ့တစ်ဆင့်အပြည့်တည်းလည်းပေါ်လာတဲ့ပေါ်လာနိုင်အောင်ကိုကပြုတ်လုချင်တဲ့စိတ်ရှိတယ်ဗျ။နောက်ကိုယ့်ဘက်ကိုယ့်ရွယ်ကိုကိုယ်ဆင်ញင်ပြီးတော့လည်းပဲဖြစ်တယ်လေ။ကိုကပိဋကစာပေကပေးတဲ့အပိတွေကိုကိုယ့်ရဲ့လက်တွေ့ဘဝမှာနေ့တိုင်းနေ့စဉ်ဘဝမှာ apply အသုံးချနိုင်တယ်ပေါ့။အသုံးချနိုင်အောင်လည်းပဲကိုယ့်ကိုစူးစမ်းပြစ်လာတယ်။ဒါကပိဋကစာပေတွေကိုလေ့လာပင်ယူကြခြင်းရဲ့အကျိုးတရားပဲလို့အားလုံးကိုယ့်ကိုနားလည်ပြီးပကလာဒီကနေ့ဒီကနေ့အချိန်ကစပြီးတော့နောက်လာမယ့်ရက်ပေါင်းများစွာလပေါင်းများစွာနှစ်ပေါင်းများစွာနော်ကာလတိုင်ရောပိဋကစာပေတွေကိုတစ်ဖက်ကလည်းလေ့လာရင်ပင်ယူရင်တစ်ဖက်ကလည်းပဲကိုယ်ကိုယ်တိုင်နေ့စဉ်ဘဝမှာအသုံးချပိဋကအနေနဲ့အားလုံးကြိုးစားအထောက်နိုင်ပါစေလို့ဆုတောင်းရင်းနဲ့ဒီကနေ့ special lecture ကိုဒီမှာနေပဲအနိကုံကပအဆုံးသတ်ပါတယ်အားလုံးပါရုခေါ်ကြပါနေ့ special lecture ပို့ချပေးတဲ့မတုဒ္ဒဗုဒ္ဓတက္ကသိုလ်ရဲ့ဒုတိယပါမောက္ခကျုပ်ဆရာတော်ကိုဘုရားတပည့်တော်တို့အနေနဲ့အားကြီးကျေးဇူးတင်ရှိပါတယ်ဗျာ။ဒါဆိုအားလုံးဒီဟိုပါဦးဇင်းတို့ special lecture ကို